strawberry chocolate 串ကျွဲမှာမယ်ရှင်မင်္ဂလာပါရှင် YouTube blog ကနေကြိုဆိုလိုက်ပါတယ်ရှင်အခုကအေးမိဖျားနေရပါတော့ရာလူတို့အရင်အေးလာလို့ပါအကုန်လုံးလည်း view site သွားလာကြပါရှင်ချက်ပြပြုတ်ပြဖို့လည်းအဲ့လိုမျိုးပေါ့လောက်ချင်စိမ်ကန်ချင်စိမ်မရှိဖြစ်နေရတယ် cookie ကြီးစားပြမှာဖြစ်ပါတယ် cookie ပါဆိုင်တိုင်းမှာမရနိုင်ပါဘူးရှင်လုံးဝမဖုတ်တာလည်းကောင်းတယ်ကိုဒီမှာစားပြမှာပါရှင်ပုံထဲမှာ strawberry အကြီးကြီးပုံထဲမှာတင်းနေရပါကြီးကြီးတွေရ strawberry အကြီးကြီးနဲ့ cookie အကြီးကြီးကိုစားပြမှာဖြစ်ပါတယ်လက်ရဆေးထားပြီးမှနော်ဆေးထားပြီးသားပါအဲ့လိုမျိုးပြောမှာချက်လူအင်းနဲ့လာပါမွေးနေပါပေါ်ပိုင်းကိုဆဆစားချင်းမှာကကြတော့မြန်မာပြည်ကဘိန်းမုံနှံလိုမျိုးနဲ့ရတယ်ဒါပေမဲ့ထဲမှာစားကြတိုင်းမှာစီးကပ်ပြီးတော့ချောကလက်ဖြစ်နေမပြောနေရတာကတော့တကယ်ချင်းနေအဝိတ်ချနေရတော့အချို့ကြမကျွေးနေနော်ခုမှအိမ်မှာဆိုတော့ကောက်စားနေတာစားဟုတ်တယ်ချောကလက်စတော်ဘယ်ရီတွေပါလုံးဝမျက်လုံးတစ်လုံးထောင်ကြည့်ရပြင်မှာဒီထပ်ပို့ကြည့်ရကင်မရာထဲမှာတေးနေနောက်တစ်လုံး切秀strawberry 盖 cookie တဲ့က cookie ရတယ်တကယ်ကောင်းဘယ်လောက်ကြီးရ cookie လည်းမမြင်ဘူးကိုပြနော်သူများရတော့မြင်ဘူးမှာပေါ့ရှုပ်ပေးသူအားလုံးကျေးဇူးအထူးတင်ရှိပါတယ်ရှင်